بسم اللہ الرحمن الرحیم. فضائل حج کیمپ کے پاس تمام میں صلی اللہ علیہ وسلم کا امین شیدو مرے لو نو الو شما کا الو میں نے ٹھاؤں آیا پھر دو مرے تو وہ الو میں چینہ دو مرے نتا دو مرے پر ہما پو گوا بلو لو لے سلوشن تو ہاں یا اچھے میں နူးညံ့တဲ့အိယာပေါ်မှာစောင့်ချုံလျက်နဲ့မိမိချစ်တဲ့ဇနီးနဲ့အတူနီနီကပ်ကပ်အဲ့ဒီအဲ့ဒီချိန်မှာပဲသူတဟဂျုဒ်အချိန်ရောက်လာတယ်ရှုပ်တရက်သူလန်းလန်းဆန်းဆန်းပဲအိယာတွေကနေထလာပြီးနမတ်ဆဘုမတ်တက်ရက်လိုက်အလောရှိမကအဲ့ဒီပုဂ္ဂိုလ်အလုံးမဲ့နှစ်သက်တော်မူတယ်အလောရှိမကဖရစ်တာတွေရဲ့ရှေ့မှာဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့ခွင့်ယူခွင့်ချွားတော်ဒါတော့ဦးဖြစ် နောက်တော့ဦးနဲ့ပတ်သက်ပြီးတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကအမိန့်ရှိတယ်ဒီလူတယောက်ဟာမိမိရဲ့အဖော်ရင်းနဲ့အတူဂျီဟတ်မှာပါဝင်နေတယ်သူ့ရဲ့အဖော်ရင်းကရှုံးနေပြီးတော့ထွက်ပြေးကုန်ကြတယ်ဒါပေမဲ့လည်းသူဟာစဉ်းစားတယ်ငါထွက်ပြေးသွားမယ်ဆိုရင်ငါ့အလောရှိမဆိတ်ဆိုးသွားမယ်အလောရှိမကအကြောက်တရားနဲ့သူဟာမထွက်မပြေးပဲတူးတဲ့သူ ပြန်လာပြီးတော့ရန်သူတွေကိုရှင်ပြန်တိုက်ခိုက်ရင်လည်းနောက်ဆုံးရှဟိဒ်အာဇာနီဖြစ်ခံလို့အဲ့ဒီပုဂ္ဂိုလ်လည်းအလောရှိမကအလွန်မဲ့နှစ်ထောင်အားရဖြစ်တော်မူတဲ့အလွန်ချင်းနဲ့တော်မူတဲ့နှစ်သက်တော်မူတဲ့အလောရှိမကအမိန့်ရှိတယ်တဲ့ကြည့်ပါငါရှင်မြတ်ကဒီဘန္တာချေးကြောင့်ငါရှင်မြတ်ချင်းမြတ်ဆုလက်တွေကိုမျောလင့်ပြီးတော့လူလာပြီးရမထားပြီးတော့ငါရှင်မြတ်ဒေါသအမျက်ထွက်သွားမှာစိုးရ
သူအတတ်ပါပေးလိုက်တယ်လို့အလောရှင်ကဖတိစတာကောင်းတဲ့တိုင်းနေရှိမှာကိုယ်ယူဝင်ချွားပါတယ်အလောရှင်ကျွန်တော်တို့အားလုံးတော်ဖီချင်းမင်လာပါစေဝါခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီ